NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူဖွဲ့စည်းတို့မနေ့ကပူးတွဲထုတ်ပြန်လိုက်တဲ့ကြေညာချက်ဟာနိုဝင်ဘာလ10ရက်နေ့မှာကျင်းပမယ့်ရွေးကောက်ပွဲအတွက်ပြည်သူတွေနိုးကြားတက်ကြွလာဖို့ရည်ရွယ်ချက်နဲ့ထုတ်ပြန်လိုက်တာဖြစ်တယ်လို့88မျိုးဆက်အဖွဲ့ကဥက္ကိုကြီးကပြောပါတယ်။ဥက္ကိုကြီးကိုကျမတို့ RFA ဇာတ်ရင်းနောက်မမိုးကလေးရဦးကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ပူးတဲကြေညာချက်ထဲမှာတော့ NLD ပါတီနဲ့ဒီ88ကြားမှာပေါ့နော်တခြားလူတွေယူဆတယ်လို့ကွဲသွားတာမရှိဘူးလို့သူတို့ကြေညာချက်ထုတ်ပြန်တယ်အဲ့ဒါဆိုရင်ဘာဖြစ်လို့ကြေညာချက်ထုတ်ပြန်ရတာလဲရှင်အဲ့လိုအခြေအနေမျိုးမှာရောကြေညာချက်ထုတ်ပြန်ဖို့လိုအပ်တယ်လို့အခုအရင်နေယူဆပါသလားရှင်ကျွန်တော်တို့ဆလုပ်လာကလေးကဟိုလူပုဂ္ဂိုလ်တူတယောက်အဖွဲ့အစည်းတစ်ခုရဲ့အကျိုးစီးပွားအတွက်မဟုတ်ဘဲနဲ့နိုင်ငံရဲ့အကျိုးစီးပွားကိုပဲကျွန်တော် UDP ဆောင်ရွက်ခဲ့ကြတယ်ဆိုတော့အဲ့လိုဆောင်ရွက်တဲ့နေရာမှာလာမယ့်2015ရွေးကောက်ပွဲဆိုတာလည်းကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီပြောင်းလဲအတွက်အရေးပါတဲ့အချို့အကွေဖြစ်တော့ဆိုတော့ဒီ2015ရွေးကောက်ပွဲမှာလူထုရဲ့ရွေးကောက်ပွဲပေါ်မှာနိုးကြားတက်ကြွမှုတွေကိုကျွန်တော်တို့ကတိုးတက်လာအောင်ဒီမဲဆင်းစစ်တာတွေကစပြီးတော့မဲမတမမှုတွေစောင့်ကြည့်တာကိုယ်တိုင်မှန်မှန်ကန်ကန်ရွေးချယ်ဖို့အဲ့ဒါတွေကိုကျွန်တော်တို့ကဒီပူးတွဲကြေညာချက်ထုတ်တဲ့သဘောပါဆိုတော့ကျွန်တော်တို့ပူးတွဲကြေညာချက်ထုတ်တဲ့နေရာမှာလည်းပဲကျွန်တော်တို့ကတော့ဒီတနိုင်ငံလုံးရဲ့အရေးကိုအယုံဆိုင်တာဖြစ်တဲ့အတွက်ကြောင့်ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရောကျွန်တော်တို့တိုင်းရင်းသားအင်အားစုတွေပါအားလုံးဒါပူးပေါင်းဆောင်ရွက်ရမယ်ဖြစ်စဉ်ဆိုတာကိုကျွန်တော်တို့ကမိမောင်းထိုးပြတာလူစလေလောင်းရွေးချယ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုလူတွေကြားထဲမှာပြောနေကြအပြောအများဆုံးကိစ္စကတော့ပေါ့နော်ဒီ88မျိုးဆက်ပွင့်လင်းလူအဖွဲ့စီကကိုစလေကလောင်းတယောက်ပဲပါသွားပြီးတော့ဟိုမှာဥက္ကိုကြီးတို့လူတကယ်ဟိုပါတဲ့ပါထိုက်တဲ့လူတွေမပါတဲ့အပေါ်မှာဝေဖန်နေကြတာပေါ့နော်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဥက္ကိုကြီးအနေနဲ့ဘာတွေပြောချင်ပါသလဲရှင်ဟိုကျွန်တော်ကတော့နိုင်ငံရေးဆိုတာတနိုင်ငံလုံးရဲ့အရေးပေါ့နော်အဲ့ဒါကိုပဲအဓိကအယုံဆိုင်စေခြင်းလဲနောင်လာနောက်သားတွေကျွန်တော်တို့နောက်မျိုးဆက်တွေနိုင်ငံရေးဆိုတာဘယ်လိုဆိုတာမျိုးကိုသူတို့လေ့လာနိုင်ဖို့အထူးယူနိုင်ဖို့အတွက်ကျွန်တော်တို့နမူနာကောင်းတွေပဲကျွန်တော်တို့ပေးခဲ့ခြင်းလဲဒါကြောင့်မို့လို့လေကျွန်တော်ကိုယ်စားလေတောင်းဖြစ်ဖို့ကြိုးစားရဲဆိုတာလေနိုင်ငံအကျိုးစီးပွားကိုဆောင်ရွက်ခြင်းနဲ့ဥတည်ခြင်းနဲ့ပဲကြိုးစားခဲ့တာဆိုတော့အခုလည်းပဲနိုင်ငံအတွက်ဒါအရေးပါတဲ့အချိုးအကွေ့တစ်ခုဖြစ်တဲ့အချိန်မှာဒီအင်အားစုတွေထားတဲ့မှာဒါအတူပူးတွဲဆောင်ရွက်နိုင်ရဲဆိုတာကိုပြည်သူတွေသိစေခြင်းနဲ့မဟုတ်ရင်ပြည်သူကြားထဲမှာဒုလုံးဒုလုံးနဲ့ကိုအင်အားစုတွေအားနေရုပ်ရုံသွားမှာပေါ့အဲ့ဒါကိုကျွန်တော်တို့ကစိုးရိမ်တဲ့အတွက်ကြောင့်လည်းဒီပူးတွဲကြေညာချက်ကိုကျွန်တော်တို့ထုတ်တော့ပါ88မျိုးဆက်ပေါ့နော်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းအနေနဲ့ကဒီရွေးကောက်ပွဲကိုဘယ်အခမ်းအနားကနေပါဝင်မှုရှိသလဲရှင်ဆိုတော့ကျွန်တော်တို့ကအရင်အရင်လဲကျွန်တော်တို့ကြေညာချက်တွေထုတ်ထားပြီးသားဆိုတော့ဒီမိုကရေစီအင်အားစုများတိုင်းရင်းသားအင်အားစုများကိုကျွန်တော်တို့ကဝန်းရံသွားမယ်အဲ့တော့ဒီရွေးကောက်ပွဲမှာဒီတိုင်းရင်းသားဒေသတွေမှာတိုင်းရင်းသားကိုယ်စားလှယ်တွေလည်းကျွန်တော်တို့ကတော်တော်များများပါလာစေခြင်းနဲ့ကိုစားပြုစေခြင်းနဲ့အထူးသဖြင့်တော့ဒီတိုင်းရင်းသားဒန်းတူညီများရေဒီမိုကရေစီရေးကိုဆင်ဆက်မပြတ်ကျွန်တော်တို့နဲ့လက်တွဲဆောင်ရွက်လာခဲ့တဲ့တိုင်းရင်းသားကောင်းဆောင်တွေအဖွဲ့အစည်းတွေကျွန်တော်ပါစေခြင်းနဲ့နောက်ဒီမှမှာဆိုလို့ရှိရင်လည်းဒီတိုင်းရင်းသားဟိုအဖွဲ့အစည်းတွေလိုပဲဒီမိုကရေစီလှုပ်ရှားမှုတစ်ချောင်းလုံးမှာခင်တိုင်းအားတိုင်းတကယ်ကိုကျွန်တော်တို့ယုံကြည်စိတ်ချရလောက်တဲ့သက်သာရှိတဲ့အရေးချင်းရှိတဲ့ရဲဘော်တွေတို့တော်တော်များများပါလာစေခြင်းနဲ့အဲ့တော့ဒီဒီမိုကရေစီအင်အားစုများတိုင်းရင်းသားအင်အားစုများအောင်နိုင်ရေးအတွက်ကိုတော့ကျွန်တော်တို့ကဒါဝန်းရံသွားပါမယ်ဒီမိုကရေစီဘက်တော်သားဆိုတဲ့အတုံးလုံးတုံသွားတာပေါ့နော်ပါတီကိုရည်ညွှန်းတာလားဘလို့လူမျိုးတွေကိုပေါ့နော်ဘလို့ပုံစံမျိုးနဲ့ဝိုင်းရံပေးမှလဲရှင်ဟိုအဓိကကတော့ပါတီဆိုလို့ရှိရင်လည်းကျွန်တော်တို့ပြည်သူတွေကြားထဲမှာတို့တော်များများကဖြတ်သန်းမှုအရာဘယ်ပါတီတွေဟာကိုရီးယားအတွက်ဘယ်လောက်အနေနဲ့ခံခဲ့ရလဲဟိုစွန့်လို့အနေနဲ့ခံခဲ့ရလဲဆိုတော့တိထားပြီးသားပေါ့နော်ဆိုတော့ပါတီလဲကြိုက်လူလဲကြိုက်ဆိုရင်တော့အကောင်းဆုံးပေါ့အဲ့လိုနေရာမျိုးတွေမှာဆိုတော့ကျွန်တော်ကငင်းချက်ထုတ်เสียမရှိဘူးပေါ့ဆိုတော့အဲ့တော့တချို့နေရာတွေမှာကြတော့ဟိုပါတီတစ်ခုတည်းအနေနဲ့ဟုတ်ခဲ့နဲ့အခြားတတိပုဂ္ဂလပဲဖြစ်ဖြစ်အဖွဲ့အစည်းတွေထဲမှာဟိုလွတ်တော်ထဲမှာပါရင်တိတိကျကျဆောင်ရွက်နိုင်မဲ့ပုံစံမျိုးတွေပေါ့အဲ့လိုပုံကူမျိုးတွေဆိုရင်လည်းဒီပါတီတကူတွေကဖြစ်ချင်မှဖြစ်မယ်။အဲ့လိုလူမျိုးတွေလည်းကျွန်တော်တို့ကလွတ်တော်တွေရောက်စေခြင်း။အဓိကကလွတ်တော်တွေမှာကျွန်တော်တို့အင်အားစုတွေကမြန်မြန်ဆိုင်ဆိုင်ကြီးပေါ့။တက်တက်ကြွကြွနဲ့
ဟုတ်ကဲ့ပါရှင်ခုလိုဖြည့်ကြပေးတဲ့အတွက် RFA ရဲ့ကျေးဇူးများကြီးတင်ပါတယ်ရှင်